I will be youngest one championship Muay Thai champion ever. Champion တယောက် ဖြစ် လာ စေ ရ မယ် ဆို တဲ့ Ghazali နဲ့ Rotan နဲ့ ပွဲ စဉ် အကြောင်း ပြန်လည်း ပြောပြ လာ ခဲ့ တဲ့ Superlek ပရိသတ်များ အားလုံး ပဲ မင်္ဂလာ ပါ ကျွန်တော်တို့ ရဲ့ RD MMA Channel က နေ ပြန်လည်း ပြီးတော့ ကြိုဆို လိုက် ပါတယ်ဒီကနေ့ တစ္ဆက် ပေး မှာ ကတော့ Muay Thai ပွဲ စဉ် ကြီး ဖြစ် သွား လာ ခဲ့တဲ့ One Final Assembly က ပွဲ စဉ် အပီး အနည်း ရှိ သွား လာ ခဲ့တဲ့ Fighter တွေ ရဲ့ ကြိုးဝိုင်း အတွင်းက Interviews ကားတမ်းများ ကိုတစ္ဆက်ပေးခြင်းပါတယ်ပထမဆုံးတစ်ဆက်ပေးမှာကတော့အက်ဒဂါနဲ့ဂျိုဟန်ဂါဇာလီတို့ရဲ့ကက်ရှ်ဝိတ်ဒန်မွေတိုင်းပွဲစဉ်မှာပထမအချိန်မှတည်းဘယ်ညာလက်တီတွဲလုံးနေတုံးပြီးတော့လီဗာရှော့နဲ့ KO ထိုးသွားကအနည်းရှိတွားလာခဲ့တဲ့18နှစ်သားဖိုက်တာလေးဂျိုဟန်ဂါဇာလီရဲ့ဂျိုဝိုင်းတွင်းကအင်တာဗျူးစကားသံများကိုတစ်ဆက်ပေးခြင်းပါတယ်ငါအရန်ကိုပြောနေတာပေါ့အရာအားလုံးအတွက်ဖျားကိုကျေးဇူးတင်တယ်ဒီမှာထပ်ပြီးထိုးတက်ရတာကလည်းအရန်ကိုကောင်းတယ်ဗျာဒါကလည်းအဆပဲရှိသေးတာပေါ့ဒီထက်အများကြီးပိုကြီးပြီးတော့ပူကောင်းတဲ့ပိုးတွေထိုးတက်ဖို့လည်းရှိသေးတယ်ဒီတော့ငါ့ကိုစောင့်ပြီးတော့အားပေးကြပါအောင်အားလုံးကိုလည်းကျေးဇူးတင်တယ်ငါအချိန်တော့ယူအောင်မယ်ဗျာဒီတော့ဖြည်းဖြည်းလေးနဲ့တက်လန်းခြင်းပေါ့ဒါပေမဲ့ငါနာမည်ဂျိုဟန်ဆိုတာကတော့မလေးအတိတ်ပဲမှာဆိုရင်ချန်ပီယံဆိုပြီးတော့အတိတ်ပဲရတာပေါ့ဒီတော့ငါကအမြဲတမ်းငါရဲ့နာမည်အတိုင်းချန်ပီယံတယောက်ဖြစ်တယ်ဆိုတာကိုအမြဲတမ်းတက်သေးပြဖို့ကြိုးစားနေအောင်ပါပဲငါဖြစ်လဲဖြစ်လာအောင်မယ်ငါစကားကိုမှတ်ထားလိုက်ငါကဝမ်ချန်ပီယံရှစ်ရဲ့ပတ်အငယ်ဆုံးမွေထိုင်းချန်ပီယံတယောက်ဖြစ်လာစေရမယ်ဗျာငါကစားသမားခီလန်းကအဖူတလေးတစ်ခုလည်းရှိနေခဲ့တယ်ငါဒါပေမဲ့ပို့ပြီးတော့တိုးတက်အောင်လုပ်ရမယ့်အရာတွေကိုတိုးတက်လာအောင်လုပ်မှာပေါ့နောက်ပွဲကျရင်တရားပေါက်ငါရဲ့တရားရဂိုင်းတော့အာကိုစိုက်ထုတ်ပြီးတော့ထိုးသက်ဖြောပြေးသွားမယ်ဗျာမလေးရှားကပရိသတ်တွေကိုလည်းကျေးဇူးတင်တယ်ထိုင်းကပရိသတ်တွေကိုလည်းကျေးဇူးတင်တယ်အမေရိကန်ကငါမိသားစုတွေကိုလည်းကျေးဇူးတင်တယ်နောက်နှစ်မှဝမ်ချန်ပီယံရှစ်ကလည်းAmerican မှာပွဲတွေလုပ်သွားဖို့ရှိတယ်ဆိုပြီးငါကြားထားတယ်ဗျာ One Championship နဲ့ US နဲ့2024မှာလုပ်လိုက်ကြရအောင်ဆိုပြီးတော့လည်းပြောဆိုသွားလာခဲ့တာပါအသက်18နှစ်တည်းရှိတဲ့ Ghazali ကတော့ One Championship မှာနိုင်ပွဲတွေဆက်နေခဲ့တာဖြစ်ပြီးတော့ယခုပွဲစဉ်မှာလည်းပထမအချိန်မှတည်း KO နဲ့အနည်းရှိသွားလာခဲ့တာပါသူ့ရဲ့နိုင်ပွဲများနဲ့အတူနောက်ထပ်ပြိုင်ပွဲတွေမှာလည်းဆက်လက်အနည်းရှိထားလာခဲ့ပြီးတော့သူပြောသွားသလိုမျိုး One Championship ရဲ့အသက်အငယ်ဆုံး Muay Thai Champion တယောက်ဖြစ်လာမလားဆိုတော့ကလည်းစောင့်ကြည့်သွားကြရအောင်မှလည်းဖြစ်နေပါတယ်ဆက်လက်တက်ဆက်ပေးကြတာကတော့ Gongave နဲ့ Jacob Speedo ရဲ့ပွဲစဉ်မှာပထမအချိန်မှာပဲလှပတဲ့ထောင်ရိုက်ချက်တစ်ချက်နဲ့ Body Shot ဒူးတိုက်ချက်တွေနဲ့ KO အရရှိသွားလာခဲ့ပြီးတော့ Jacob Speedo ရဲ့ Joe White Twin Interview ကစကားသံများကိုလည်းတက်ဆက်ပေးကြပါတယ်ငါဘာပြောရမလဲတော့မသိပါဘူးကျေးဇူးအများကြီးလည်းတင်နေဗျာပြီးတော့ငါစနီးရေငါနှလုံးသားတစ်ခုလုံးနဲ့ချစ်တဲ့မင်းကိုကဂျွန်ပြီးတော့ငါအခုအိမ်ပြန်ပြီးတော့ငါကလေးတွေနဲ့အတူရှိချင်နေပြီဗျာသူတို့ကငါအကောင်ဆုံးခရစ်စမတ်အဖြစ်နဲ့ဖြတ်သန်းစေချင်တယ်သူ့ကိုငါဘယ်ဒူးနဲ့တိုက်ချလာပြီးတော့သူ့လက်ချက်သွားတော့ငါရက်ကြည့်နေကြတာပေါ့အမတ်စရေတာ6ရောက်တဲ့အထိသူပြန်မထလာနိုင်ခဲ့ပါဘူးအဲ့ဒီမှာပွေးစင်ကတော့ပြီးပြီဆိုပြီးငါတိလိုက်တယ်တိနေကြတော့မဟုတ်ပါဘူးသူငါကို clinch လုပ်နေတဲ့အချိန်မှာဘယ်ဒူးနဲ့တိုက်လိုက်တာဆိုပြီးတော့လည်းပြောဆိုတော်လာခဲ့တာပါ Jacob Smith ကတော့ One Championship မှာဒီညပွဲစဉ်မှာကတော့အလဲထိုးနိုင်ပွဲအတွက်ဒေါ်လာ5000အပူစုကြီးကိုလည်း Christmas မတိုင်ခင်ရရှိတော်လာခဲ့ပါသေးတယ်နောက်ထပ်ပွဲစဉ်ဒီမှာလည်းဘယ်လိုမျိုးနိုင်ပွဲတွေဆက်လက်ရရှိသွားနိုင်မလဲဆိုတော့ကလည်းစောင့်ကြည့်တော်ကြရအောင်မှလည်းဖြစ်နေတာပါဆက်လက်ပြီးတော့မန်ရှီကော့နဲ့ရှာဖီတို့ရဲ့ပွဲစဉ်မှာဘဲဝိုက်လက်တီနဲ့လာလာပပ KO အနည်းရှိတွောလာခဲ့တယ်။မန်ရှီကော့ရဲ့ဂျိုဝိုင်းတွင်းကအင်တာဗျူးစကားသံများကိုတက်ဆက်ပေးခြင်းပါတယ်။နည်းနည်းတော့ခက်ခဲလာခဲ့ပြီးမယ်။ငါနိုင်ခဲ့တဲ့ပွဲစဉ်အတွက်ကတော့အရန်ကိုပြောတာပေါ့။ဒါပေမဲ့ငါလုံးဝကိုမအံ့ဩဘူး။ဘာလို့လဲဆိုတော့သူ့ရဲ့ပွဲစဉ်တွေငါကကြည့်ဘူးတယ်လေ။ငါနဲ့ငါအသင်းကသူ့ပွဲတွေကြည့်ပြီးသူ့ကစားပုံတွေကိုလေ့လာထားတာပေါ့။ဒီတော့တိတ်ပြီးတော့မအံ့ဩခဲ့ဘူး။ဒါပေမဲ့သူကတကယ်ကိုတော်တဲ့ fighter တယောက်ဆိုတာကတော့ငါကပြောချင်တာပေါ့ပြီးတော့တကယ်ကိုကောင်းတဲ့ poison တပွဲလည်းဖြစ်လာခဲ့တယ်အားလုံးကိုကျေးဇူးတင်ပါတယ်ဆိုပြီးတော့ငါကပြောချင်တာပေါ့ပထမဆုံးအနေနဲ့ bonus ပေးတဲ့ chatry နဲ့ငါရဲ့ပြိုင်ဘက်ကိုလည်းကျေးဇူးအများကြီးတင်ချင်တယ်ဗျာပြီးတော့ငါပရိသတ်တွေငါအတင်နဲ့ sponsor ပေးတဲ့သူတွေကိုလည်းကျေးဇူးတင်ချင်တယ်အရာအားလုံးကိုလည်းကျေးဇူးတင်ပါတယ်ဆိုပြီးတော့လည်းပြောဆိုသွားလာခဲ့တာပါ Dimitri ကတော့ One Championship မှာတုံးပွဲထိုးသက်ထားလာခဲ့ပြီးတော့ထမဆုံးပွဲစဉ်မှာရှုံးနေထလာခဲ့တာဖြစ်ပြီးနောက်ထပ်နှစ်ပွဲမှာကတော့နှစ်ပွဲစလုံးကို KO နဲ့အနည်းရှိထလာခဲ့တယ်လည်းဖြစ်နေပါတယ်။နောက်ထပ်ပွဲဒီမှာလည်းယခုလိုမျိုး KO နဲ့နိုင်ပွဲတွေဆက်လက်ရရှိသွားနိုင်မလားဆိုတော့ကလည်းစောင့်ကြည့်သွားကြရအောင်မှလည်းဖြစ်နေတာပါ။ဆက်လက်တက်ဆက်ပေးကြတာကတော့ special guest တစ်ယောက်အနေနဲ့ရောက်လာခဲ့တဲ့
one championship ye flyweight and kickboxing champion Superlek ye chapya interview ka sakada mya go tisat pe chin mare di sin nyet thak go pyan la pi do nga bdu le so da go pyat da la bu atwa ayan go sait lo sha ni bi bya rotan ne thu takhe ya de poison nong ga do ayan go pyo ke ya da bo edi ni ga poison ma nga go go rotan go go a pe la ke ja de praidat dui a mya ji ba be edi poison ma nga a yi chin ni go pyat da taw nai ke de ဝိထိုင်းကနံပါတ်1တိုက်ခိုက်ရေးအားကစားတရက်ဆိုပြီးယုံကြည်တာပေါ့ပြီးတော့ထိုင်းပြည်သက်တွေအားလုံးကလည်းကမ္ဘာအဆင့်ဝိထိုင်းချန်ပီယံတွေကိုမြင်တွေ့ကြင်ကြမယ်လို့ထင်နေငါရဲ့ပြည်သက်တွေအားလုံးကိုပြောကြင်တာကတော့ငါရဲ့ခပတ်ကိုမာမူရီနဲ့ပွဲစဉ်မှာအကောင်းဆုံးကာကွယ်သွားမယ်ဗျာငါသူ့ကိုစောင့်ကြည့်နေတာတော့ကြာနေပြီသူကဗတ်ဆုံတော်တဲ့ fighter တယောက်ပေါ့သူ့မှာကြောက်စရာကောင်းတဲ့နီးစနစ်ပိုင်းကျွမ်းကျင်မှုတွေရှိတယ်ဆိုပြီးတော့လည်းပြောဆိုသွားလိုက်ခဲ့တာမှာစနဝိုင်လာ12ရက်နေ့မှာကတော့ Superlek ကတော့အလီယမမူဒီနဲ့ခပတ်ကာကိုပွဲထိုးတဲ့တော့မှာဖြစ်ပြီးပွဲကောင်းတစ်ပွဲဖြစ်လာမှာဖြစ်တဲ့အတွက်ဘသူကအနေရှိတော်မလဲဆိုတော့ကလည်းဆောင်းကြီးတော်ကြရအောင်မှလည်းဖြစ်နေတာပါဆလဘီတက်ဆက်ပေးခြင်းကတော့ဂျိုနာတာဝတ်နဲ့လုကတိုရဲ့ပွဲစဉ်မှာအမတ်နဲ့အနေရှိတော်လာခဲ့တဲ့ဂျိုနာတာဝတ်ရဲ့ပွဲပြီးစကားသံများကိုတက်ဆက်ပေးခြင်းပါတယ်ငါသူ့ကိုလေးစားတယ်ဗျာသူကငါရဲ့တငယ်ချင်းလည်းဖြစ်တယ်ငါတို့အားလုံးကမိတ်ဆွေတွေပါပဲဒါပေမဲ့မင်းတို့တည်တဲ့အတိုင်းငါတို့ဒီကျိုးဝိုင်းနဲ့ဝင်လာပြီးဆိုတာနဲ့ပြိတက်တွေအတွက်ဖြောပြင်းမှုရအောင်ထိုးသက်ကြတာပါပဲငါကပို့ပြီးတော့တန်ပါတယ်ဆိုတာငါသိတယ်ပထမအချိန်မှငါရဲ့လက်နာသွားလာခဲ့တာပေါ့အဲ့ဒီတော့အနေငယ်တော့ခက်ခဲလာခဲ့တယ်ဗျာငါရဲ့လက်ကိုကြည်လိုက်ယူလောက်စီရပဲသူကပို့ပြီးတော့အရက်ရှည်တဲ့အရက်ရှည်တဲ့သူတွေကတောင်ရိုက်ချက်တွေတုံးတာပဲငါကအဲ့ဒါကိုတိထားလာခဲ့တယ်လေနောက်ထပ်အတွက်ကတော့ငါအစင်းနဲ့ပြင်ဆင်ထားမယ်မင်းတို့သိတဲ့အတိုင်းပဲလူတိုင်းရဲ့အိမ်မက်ဖိုင်တာတိုင်းရဲ့အိမ်မက်ကတော့ခပတ်အတွက်ထိုးသက်ရဖို့ပါပဲငါလည်းအဲ့ဒီဖိုင်တာတွေကတယောက်ပဲလေဒီတော့မင်းတို့သိတဲ့အတိုင်းငါပို့ပြီးတော့ကြိုးစားမယ်နောက်ထပ်ဘာလာမလဲဆိုတာကြည့်ရသေးတာဘော့ဆိုပြီးတော့လည်းပြောဆိုသွားလိုက်တာပါအခုနိုင်ပွဲကတော့သူ့ရဲ့ရှုံးပွဲတွေကိုပြန်ပြီးတော့ချိန်ပါတဲ့ပထမဆုံးတကြောပြန်ပွဲစဉ်ဖြစ်ခဲ့ပြီးတော့နောက်ထပ်ပွဲစဉ်တွေမှာလည်းဆက်လက်ပြီးတော့အနေရှိတွန်းနိုင်မလားဆိုတော့ကလည်းဆောင်ကြီးတော်ကြရအောင်မှလည်းဖြစ်နေတာပါနောက်ဆုံးနေ့နဲ့တက်ဆက်ပေးခြင်းကတော့ဒီကနေ့ပွဲစဉ်ရဲ့ခေါင်းပွဲမှာထိုးသက်သွားလာခဲ့တဲ့ Roman Quicklia နဲ့ LS Roberto ရဲ့ပွဲစဉ်မှာဒုတိယအချီ KO နဲ့အနည်းရှိသွားလာခဲ့ပြီးတော့ Champion ဖြစ်လာခဲ့တဲ့ Roman Quicklia ရဲ့ကျိုးဝမ်းအတွင်းကစကားသံများကိုတက်ဆက်ပေးခြင်းပါတယ်အားလုံးပဲမင်္ဂလာပါငါဒီမှာအခုလိုရှိနေကိုရတဲ့အတွက်အရန်ကိုပြောတာပေါ့ဒီခပတ်အတွက်လည်းအရန်ကိုပြောတယ်ဗျာနောက်ထပ်ခပတ်တစ်ခုတိုးလာတယ်ငါရဲ့နောက်ထပ်အဝတ်တစ်ခုကိုအရယူနိုင်ခဲ့ပြီပေါ့အရေးကြီးတာကတော့ငါရဲ့ဒီချန်ပီယံခပတ်တွေကငါတို့ရဲ့ဒူဘိုင်းမှာပွင့်မဲ့ဂျင်အစ်စ်အတွက်ပါဒီခပတ်တွေကဒီကငါနီးပြအတွက်ရောဖြစ်တာပေါ့ငါတို့ကကမ္ဘာအကောင်းဆုံးအဖွဲ့အစည်းတစ်ခုပါပဲဒါကတော့ငါရဲ့အကောင်းဆုံးမိတ်ဆွေငါရဲ့ညီငယ်လေးငါ့ကိုအကောင်းဆုံးထောက်ပံ့ပေးနေတဲ့သူတွေတယောက်ပါပဲငါ့ကိုဂုဏ်ယူပါတယ်ဆိုပြီးမပြောကြပါနဲ့ငါရဲ့အတင်းကိုပဲပြောကြပါငါတို့အတင်းရဲ့ခပတ်တွေပဲဟုတ်တာပေါ့မင်းတို့မြင်တဲ့အတိုင်းပဲငါပရိသတ်တွေကိုတောင်းပန်ခြင်းနဲ့ပထမအချိန်မှာငါနုနုကြကြမရှိနေခဲ့လို့ပေါ့ဒါပေမဲ့ငါပြန်နုထလာနိုင်ခဲ့တယ်ဗျာဒါကငါရဲ့ကပအကောင်းဆုံးဖြစ်လာဖို့အတွက်ချင်းလန်းအစ်တစ်ခုလည်းဖြစ်တယ်ငါကအကောင်းဆုံးဆိုပြီးဘယ်တော့မှတော့မပြောပါဘူးဒါပေမဲ့အကောင်းဆုံးဖြစ်လာဖို့အတွက်ငါကြိုးစားနေတယ်ငါပို့ပြီးတော့လည်းဒီဆက်လာနေပြီပေါ့ငါနောက်ထပ်ပွဲလည်းထိုးသက်ခြင်းတည်တယ်ဗျာလက်ဝိတ်တန်းကပေါ်ပူလာဖြစ်နေတာပေါ့ငါပရိသတ်တွေဒီ level ကသူတွေကို heavy weight တန်းကိုလည်းပို့ပြီးတော့အယုံဆိုင်လာစေချင်တာပေါ့ဒီခပတ်တွေကိုလည်းမမေ့လိုက်ပါနဲ့ငါမင်းတို့ထက်ပို့ပြီးတော့လုံပြတ်သွားမယ်ကျေးဇူးတင်ပါတယ် Chetri ရေပြီးတော့ပရိသတ်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်အခုချိန်တည်းကငါအရန်ကိုပြောပါတယ်ဆိုပြီးလည်းပြောဆိုတော့လာခဲ့တာပါဒီပွဲစဉ်ကတော့ Greek Clear ရဲ့ One Championship မှာထိုးသက်ခဲ့တဲ့6ပွဲမြောက်ပွဲစဉ်ဖြစ်ပြီး6ပွဲမှာ9ပွဲကိုKO Tiki Uru နဲ့အနည်းရှိထားလာခဲ့ပြီးတော့တပွဲကိုတော့အမတ်အဆုံးဖြတ်နဲ့အနည်းရှိထားလာခဲ့ကရှုံးဝဲမရှိဆန်ခြင်းနဲ့ Light Heavyweight တဲ့ရဲ့ Kickboxing Heavyweight တဲ့ Muay Thai နဲ့ Kickboxing ခပတ်တို့ကိုပါပိုင်ဆိုင်ထားလာခဲ့တာပါနောက်လာမဲ့ပွဲစဉ်မှာလည်း Roman Quicklia အနေနဲ့ဘယ်သူနဲ့တွေ့ဆုံသွားနိုင်မလဲဆိုတော့ကလည်းစောင့်ကြည့်သွားကြရအောင်မှလည်းဖြစ်နေပါတယ်ကြည့်ရှုပေးသွားကြတဲ့တယောက်ချင်းဆိုင်ကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့ရဲ့ Channel မှာနောက်ရက်မတူညီတဲ့ပွဲစဉ်တွေနဲ့ကစားသမားတွေရဲ့အကြောင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ကတော့တင်ဆက်ပေးသွားတဲ့သူအတီပဲဖြစ်ပါတယ်ကျွန်တော်တို့နောက်ရက်တွေမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ